ဆယ်လီမပိတ်သက်များအလုံးမင်္ဂလာပါရှင်ဒီကနေ့မှာတော့ဆယ်လီတွေရဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဆယ်လီတွေရဲ့သတင်းတွေကိုအမြန် update ဆောင်ကြည့်ဖို့ဆိုရင်တော့ဆယ်လီဝါ channel ကို subscribe လုပ်ပြီးအားပေးထားပါအောင်ရှင်ဒီကနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့မင်းသမီးအောက်ဆွဲအောက်တန်းစာမလို့ပြောဆိုကနားလေမှုလွဲတာကိုတုံ့ရှာပြီးစော်ကားခဲ့သူစိန်ဆိုင်ပိုင်ရှင်ကိုတရားစွဲမယ်ဆိုတဲ့နိုင်ရှင်မြင့်မွေရဲ့အကြောင်းလေးတင်ဆက်ပေးချင်ပါတယ်ရှင်လိုက်စိတ်ကွင်းဖြစ်တဲ့နုပညာရှင်ဇဘူတေဥဆောင်နိုင်ရှင်မြေမို့ကတော့နိုဝင်ဘာလ29ရက်နေ့မှာသူမနဲ့စိန်ဆိုင်ပိုင်ရှင်တေဥနဲ့ကြာနားလည်မှုလွဲကအလွဲသုံးစားပြုပြောဆိုဆော်ကားမှုများနဲ့ပတ်သက်ပြီးအထွေလွှဲနေမှုများကိုဒီကနေ့နိုဝင်ဘာလ28ရက်နေ့မှာသူမရဲ့ page စာမျက်နှာမှာ live လွှင့်ဖြစ်ချင်းခဲ့ပါတယ်ပြတနာကသူဝဲခဲ့တဲ့စိန်ဆိုင်ရဲ့ရွှေပြက်ကိုဝတ်ပြီးနောက်ပြန်လည်ကြေညာပေးချိန်မှာတော့တခြားဆိုင်ပိုင်ရှင်ရဲ့နာမည်ဖြစ်နေတာကြောင့်နားလည်မှုလွဲတဲ့ချိန်ကစလို့အောက်တန်းစာမမင်းသမီးအောက်ဆွဲကနေ live လွှင့်စေရောင်းပြီးနာမည်ရလာသူဆုံးမလို့စသဖြင့်ပြောဆိုမှုများကိုဒေါသထွက်လွန်လို့နိုင်ရှင်ကလိုက်မှာအကုန်ထုတ်ပြောသွားခဲ့တာပဲဖြစ်ပါတယ်စိတ်မထားတဲ့သူစိန်ဆိုင်ပိုင်ရှင်ရဲ့ပြောဆိုမှုများကိုပြန်လည်စိန်ခေါ်ကပြန်လည်တရားစွဲမယ့်ကြောင်းလေးကိုယတိပြပြောလိုက်တဲ့နိုင်ရှင်ရဲ့ live video လေးကိုလည်းပရိသတ်ကြီးတွေအတွက်ပြန်လည်မျှဝေပေးလိုက်ပါတယ်နော်ဒီကနေ့ဆယ်လီရဲ့သတင်းတွေကိုကြည့်ပြီးဆယ်လီဝပရိသတ်များအားလုံးလည်းကြည့်နေကြလိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးကောင်းသောနေ့ရက်လေးကိုပိုင်ဆိုင်ကြပါစေလို့ဆယ်လီဝ channel ကဆုတောင်းပေးလိုက်ပါတယ်ရှင်